အားလုံးပဲမင်္ဂလာပါရှင်။နိုင်ငံရေးကြက်တဲ၊စီးပွားရေးကြက်တဲတွေကိုတုံးချပြီးသဒ္ဒနာကိုပန်းပြ၊သနာကျူနာကိုတလွဲတုံးချကကိုကျိုးစီးပွားရေးရှာနေရဲ့လူတစုရဲ့ရုံမှရိုင်းဆိုင်မှုတွေကြောင့်ငငယ်ရွယ်ရွယ်လူမမက်ကလေးပဲမယ်။ငိုးကြီးလေကြီးတဲ့ရဲတကားလက်အလူခံနေရတဲ့သနာစပွဲကလေးငယ်လေးတွေအကြောင်းကိုမိမပြည်သူများသိရှိအောင်တင်ဆက်ပေးပါရစေရှင်။ဒီစီစဉ်လေးမစတဲ့ခင်မှာကျမတို့ရဲ့မြန်မာတိုင်းညူ Channel လေးကို Subscribe လုပ်ကြပြီးညုံဒီကောင်းလောင်းလေးကိုလည်းနှိပ်ပေးထားကြပါဦးနော်။ဒီဆောင်မလေးမှာဘဝဖြစ်တဲ့နာမည်နဲ့လူမှုကွန်ရက်ပေါ်မှာဆရာတော်ကအခုလိုရေးသားထားပါတယ်။ယနေ့နဲ့နဲ့ရန်ကုန်တမြို့လုံးမိုးများပြီးရေကြီးရေရှမ်းဖြစ်နေသည်ကိုအွန်လိုင်းစာမျက်နှာပေါ်မှာလူတိုင်းတွေ့မြင်နေရမည်ဖြစ်ပါတယ်။တချို့မြို့နဲ့ရက်ွက်များတဲ့ခါလောက်ထိရေကြီးနေပြီးမိမိတို့အကြောင်းဝန်းထမ်းမှာပဲဒူးလောက်ထိရေများနေကြောင်းဒီလောက်ဒုက္ခရောက်နေတော့လဲတချို့ဘုန်းကြီးကျောင်းသီလရှင်ကျောင်းများ၌တရင်သာကလေးငယ်များကိုမွေး၍ကိုကျိုးတွဲစီပွားရှာနေသည်မှာမသိတော့ပေ။ဒီတိုင်းရက်တကားနှက်အောင်ဆွမ်းဆန်လူခံခိုင်းနေသည်လားမသိပေ။မိမိတို့ကျောင်းထဲကနေဖြက်သွားဖြက်လာသွားနေသည်မှာနေတိုင်းပင်လောက်ရေးစီအာတန်နဲ့မိုးရီထဲမှာအလူခံထွက်နေသောဆရာလေးကိုမြင်ပြီးစင်မကောင်းဖြစ်မိ၍ဆရာလေးကိုချော့ခေါ်ပြီးဆရာလေးရေရေကြီးနေတဲ့ဒီချိန်ကြီးမှာဘယ်သူကမှလောင်းမှမဟုတ်တော့ဘူးဘယ်မှအလူခံသွားနေတော့ဘူးချော့မော့ပြောပြီးကျောင်းမှာတန်ခါများကဆရာလေးနှစ်ပါးအတွက်ဆွမ်းဆန်များနဲ့ဆရာလေးတစ်ပါးလည်း4500ကျပ်စီခွဲရေးအလှူလိုက်ကြပါတယ်။အိုးတိုင်းရင်သူဆရာလေးမှာဘယ်မှာစကားလဲကောင်းကောင်းမပြောတတ်ရှာအလူခံလို့ရတဲ့ပတ်စံတွေကျောင်းရောက်ရင်အဲ့ရတာလားလို့မေးကြည့်တော့ရသမျှဟာအကုန်လုံးအဲ့ရတာလို့ပြောပြတော့ရင်ထဲမှာပို့လို့အစင်မကောင်းဖြစ်မိပါရဲ့အစကတော့ဖုံးဆက်ပြီးမေးကြည့်ဖို့တွေးမိပေမဲ့မဆက်တော့ပါဘူးလေလို့ဆုံးဖြတ်ပြီးမဆက်ဖြစ်ခဲ့ပါဘူးသူ့ရဲ့လက်ဘင်းကလက်ဆက်ကလေးမှာလက်စာနဲ့ဖုန်းနံပါတ်လေးပါတယ်လူချင်းချင်းလက်ပတ်ချင်းကင်းရှင်းကြပါစေဘဝအပြည့်တန်းဆိုပြီးဝေမျှဝေထားပါတယ်ယခုလိုခေတ်ဆိုးကြီးထဲမှာလူမဲ့အရွယ်ကလေးငယ်လေးတွေကိုအသုံးချကလူတွေရဲ့တနာကျင်နာမှုကိုရယူပြီးငွေကြေးအလူတစ်နစ်တပိုးရအောင်ကြံဆောင်နေကြရဲ့လူရုံးမာတွေဘလောက်တောင်များနေပြီလဲမသိပါဘူးပလိတ်ပလိတ်ကြီးလဲမိမိပက်ဝေါ်ကျင်မှာဒီလိုခိုင်းစေခံနေရတဲ့ကလေးငယ်တွေရှိရင် comment box မှာဝင်ရောက်ဆွေးနွေးပြီးမိမိအမြင်လေးတွေကိုပေါ်ပြပေးကြပါနော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်